အချိန်တစ်ခါကစီးကားခဲ့တဲ့နမ်ဆန်မြို့နယ်ကမြို့တစ်ကြီးရမှာတော့စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်ခုတော့လူလူတိတ်ဆိတ်နေပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိပဲဒီကြီးရကိုစစ်ကောင်စီဘက်ကနှစ်ခါဘုံးလာကျဲခဲ့ပြီးဖြစ်ပါတယ်တမန်မနေ့ဇန်နဝါရီ9ရက်နေ့မှာလဲဒုတိယကြိမ်ဖြစ်စစ်ကောင်စီဘက်ကဘုံးလာကျဲလို့ TNDC ကြောင်းဆရာတဦးပါဝင်ရတ5ဦးတေဆုံးပြီး6ဦးလောက်ကတရားပြင်းထန်ရခဲ့ပါတယ်စစ်ကောင်စီဘက်ကလေရင်ဘုံးလာကျဲတဲ့ဒီမြို့တစ်ဆိုင်ကြောင်းနေရာဖြစ်ပါတယ်ဒီနောက်မှာဆိုရင်ဒါမြင်တွေ့နေများတိုင်းပါပဲဒါတော့လူမကြီးဒါကြားရောက်ပေါက်ကွဲတဲ့နေရာဖြစ်တော့ဗောနော်ဒါဒီမှာကြားရောက်ပေါက်ကွဲပြီးတော့ဒီဆိုင်ကြောင်းအများပြားလဲဒါစာကြည့်လိုက်ဒါစာကြည့်လိုက်လို့ပြောရေပေါ့နော်ဒီမှာလဲရစရာမရှိအောင်ထိခိုက်ပျက်စီးသွားတယ်။ဟိုနောက်ကစာရင်းကြောင်းနေလဲဒါတော်တော်များထိခိုက်ပျက်စီးသွားအောင်ကျွန်တော်တွေ့ရရေပေါ့နော်။ဒီကဘာလဲဒါကျွန်တော်တို့ဟိုဒီCDM ဆက်ဆက်မတွေဒါ TNC ဆက်ဆက်မတွေဒီထိုင်နဲ့ចောင်းဆောင်နေလဲထိတော့ထိသွားပြီးတော့ဒီမှာလဲ TNC ចောင်းဆရာတယောက်ပွဲကြည့်ပြီးတည်ဆုံသွားရေပေါ့နော်။ဒီနားမှာဆိုရင်လဲဒါ TNC ចောင်းဆရာမတယောက်ရေဒါဒီစာတရားမှာလာရောက်ပြီးတော့ဒါဓာတ်ပုံလာရိုက်တဲ့ဒါအမျိုးသမီးနှစ်ယောက်လဲအပွဲကြီးပြီးတည်ဆုံသွားပြီပေါ့နော်ဒီမှာတင်စုစုပေါင်းဒါ၄ယောက်တည်ဆုံသွားတဲ့နေရာလေးဖြစ်တယ်ပေါ့နော်ဒါပေမဲ့ဆရာမတွေပြောပုံရတော့ဒါဒီမနေ့မှာဒါတနင်္ဂနွေနေ့ဖြစ်တဲ့အတွက်ចောင်းပေးရဖြစ်တဲ့အတွက်ပေါ့နော်ဒါအထိခိုက်ကန်ကောင်းပြီးတော့ထိခိုက်နေသွားတယ်လို့ဆိုတော့သူတို့ပြောကြရပေါ့နော်တည်ဆုံသွားခဲ့တဲ့ထက်မှာဥပန်းဦးရဲ့တမီး၂ယောက်လည်းပါသွားခဲ့ပါတယ်သူတမီးတွေကတော့စတေကျောင်းမှာအလှတက်ပုံတွားရိုက်နေချင်းဘုံထိမှန်တည်ဆုံသွားခဲ့တာဖြစ်ပါတယ်နေ့လေကျတော့သူကဓာတ်ပုံတွားရိုက်တာအဲ့ဓာတ်ပုံတွားရိုက်တဲ့အချိန်ကျတော့ဖြစ်သွားတာနှစ်နာရီခွဲကျော်အဲ့ဒီနာကျဲတဲ့အချိန်ကျတော့ဟုတ်တော့ဘူးဒီနေ့လို့နောက်ကျွန်တော်ကအုပ်ကြီးတို့ဆရာတော်တို့ကျောင်းမှာတွေ့တဲ့ခါကျတော့ကျွန်တော်ကဝင်းလိုက်တာဝင်းလိုက်တဲ့ခါကျတော့ခမည်းသမီးတွေ့ပြီလားမတွေ့သေးဘူးလို့အဲ့ဒါခမည်းသမီးလာကြည့်အောင်လို့ကျွန်တော်လည်းကြည့်တော့ချင်းချင်းကြီးတော့မတွေ့ဘူးလေမတွေ့ဘယ်ဖက်ကတော့ဒီမှာစာထိုးထားတာလေအဲ့ဒီအချိန်မှာပဲကျွန်တော်တွေ့တာဒါပေမဲ့သူဖနာတော့ကျွန်တော်ရင်းမိပြီအငယ်မကတော့မျက်လုံးကမျက်နှာကဘာမှမဖြစ်ဘူးသူကသူ့ကိုယ်လုံးတွေကတော့ဖြစ်ပစစည်းတွေဟိုဆုပ်ပြတ်တတ်သွားပြီအဲ့ဒီမျက်နှာကဘာမှမဖြစ်ဘူးသူတို့ကအမေတူးနေတာမတိတော့ဘူးလေရေးဆေးခိုင်းတာဦးစင်ကရေးဆေးလိုက်ဆေးဆေးတဲ့ခါကျတော့အော်တကယ်ကျွန်တော်တမီးပဲလို့အဲ့ဒါအဲ့ချိန်မှာပဲတည်တာမိုးလည်းချုပ်တမီးနှစ်ယောက်နဲ့တာနေထိုင်တဲ့ဥပန်းဦးဟာခုဆုံးရှုံးမှုအတွက်ရင်ကွက်မတက်ဖြစ်နေပါတယ်အငယ်သမီးလေးဟာရှစ်တန်းတက်ရောက်နေစေကြောင့်သူဖြစ်ပြီးနှစ်စဉ်ဆူးရနေသူတယောက်ဖြစ်ပါတယ်ဒါကအဲ့ဒီအငယ်မကရှစ်တန်းလေဂရိဘောက်ဂရိ8လာသူနာလာမင်းသားဖြစ်အေးဟိုကြောင်သားတော်တဲ့နှစ်ချင်းပေါက်ပဲဒီအငယ်မကဒီမှာကကိုဝေးဖြစ်တော့မှတော့သူကမတက်တော့ဘူးနားထားတာလေဒီနောက်ကျွန်တော်သူ့မင်းနဲ့ क्वे လဲချင်းကျတော့အော်အဖြေပဲလောက်ကူးမယ်ဆိုပြီးတော့ဒီကိတ်တန်ရရတဲ့အထက်မှာကုကျော်လင်းလဲစူဝါဆွန်ဖြစ်ခဲ့ပါတယ်သူနဲ့အတူအမေဖြစ်သူကလည်းတန်ရပြင်းထန်ရခဲ့ပြီးအခုတော့ထွက်ပြေးနေစဉ်စားဖို့တန်ရနဲ့တူစားစရာတွေပြန်ယူနေရပါတယ်အဲ့ဒီဘုံကျဲစင်ကရုတ်တရက်ဖြစ်ခဲ့ပြီးပြေးချင်မရခဲ့ကြောင်းကိုလည်းခုလိုပြောပြပါတယ်။သူကဒီအင်းရှိကနေလာမှကျွန်တော်ကအိမ်ထဲမှာနေမှပြေးမလို့ပြေးမလို့ဖြစ်နေတယ်။ခါလေအိမ်ထဲမှာပဲထိ။ကျွန်တော်ကတတိမမေးဘူးကျွန်တော်ကထိပြီးမှအမေကိုယူပြီးမှအပြင်ထွက်လာ။ဒီမှာဟိုကျွန်တော်ကလေးကိုပြန်လိုက်ရှာ။ကလေးကအလဲသွားလို့ဘုံလေးလာချေလိုက်။ဘာတတိနေပါလိမ့်မကြားတော့ဘူးဆိုတော့ဒီမှာပြန်လာနေပြန်လာနေရနော်မိုင်ငေါ်မှာပြတ်တဲ့ချင်းနဲ့တပတ်ချံပြန်ထွက်ပြီးတော့အချင်းကိုကျော်လင်းဟာတမိနှစ်ယောက်ရဲ့ဖခင်ဖြစ်ပြီးဒီနေအိမ်ကိုဆောက်လုပ်ပြီးတာမကြသေးပါဘူးဒီဆောက်လုပ်ဖို့လောက်ကိုင်းမှာနှစ်ပေါင်းကြာရှည်စွာအလုပ်လုပ်ခဲ့ရပြီးပြီးခဲ့တဲ့နှစ်မှာပဲအပြစ်တက်ခဲ့တာဖြစ်ပါတယ်အခုလိုပုံကျမှုကြောင့်နေအိမ်ပြည့်စည်သွားခဲ့ပြီးဖြစ်ပေမဲ့သူ့အသက်မပါသွားတာကိုပဲကံကောင်းတယ်လို့နှစ်သိမ့်နေပါတယ်အမတန်နာဘူးပြောမစမ်းကွာဒါမျိုးဖြက်စီးပါပြီဆန်အိမ်နေလူမပိုင်းကန်ကောင်းဒါပေမဲ့အိမ်ကပြန်ရဖို့လည်းမလွယ်ပါဘူးနော်ဒါမျိုးကအဲအိမ်ကတွက်နေအားနေချက်ပဲရှိတယ်ကွာလည်းပဲချန်အိမ်လည်းမရှိဘူးဒီရွာပေါ်အိမ်တစ်လုံးနဲ့ပဲဆောက်နော်မြတ်တကြီးရကိုစီကောင်စီဘက်ကဘာကြောင့်ဘုံးတွေဆက်တိုက်လာကျဲနေလဲဆိုတာကိုကြည်ရတာတွေကမတိကြပါဘူးပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာ19ရက်နေ့မှာဘုံးကျဲမှုကြောင့်တုံးတေးဆုံးခဲ့ပြီးအခု9ယောက်နဲ့ဆို10ယောက်ရှိလာပြီဖြစ်ပါတယ်ပထမချင်းဘုံကျဲတက်ခတ်ခဲ့လို့ထပ်ပြေးခဲ့ကြတဲ့ကြေးရတာတွေဟာအ
คู่ปงเจตักแค่มือปีมาเลยเองเด็กกูสิไปปีนอตคาทำมันทับปีเขจายาบีพี่ปะเลยสิ่งสิบปากกามาเทียนมาเทียนตัวปงลาเจช่ามือเจ้าสิ่งแค่เรื่องมีดจี้อะไรฮะยินรบยันพี่บุเลอออกมาไม่เข้าใจบ่าวคุณยะจันโอ้ก้าไม่ไหนมา